မင်္ဂလာရှိသောနေ့လေးဖြစ်ပါစေရှင်။နောက်ကပတ်တော်ဆင်ခြင်နာထောင်ရေးခွန်အားယူပွင့်ရန်အတွက်ခွန်အားယူစရာတမချမ်းသာမှခန္ဓာလေးကိုအပတ်စဉ်ထုံးလွှင့်တင်ဆက်ပေးတော်မှာဖြစ်ပါတယ်။နောက်ကပတ်တော်အတွက်စိတ်နှလုံးသားများကိုပြင်ဆင်ဖို့ခန္ဓာလောက်ဆုတောင်းဆက်ကပ်ကြပါစို့။တန်ရှင်မြင့်မြတ်ဆုံးလင်းတော်မူ၍သာသမီအရောက်စီတိုင်းအားချစ်တော်မူသောဖခင်ကိုရောပေးသည့်နေရက်သစ်အတွက်ကျေးဇူးတော်ကိုချီးမွမ်းပါ၏။နောက်ကပတ်တော်ကိုကြားနာခံယူဖို့ယံသာသမီအရောက်စီတိုင်း၏နှလုံးသားများကိုပြင်ဆင်ပေးတော်မူပါ။နောက်ကပတ်တော်ကိုနားလည်ရှင်းလင်းစေတော်မူပါ။အသက်တာထဲမှာလိုက်ရှောက်နိုင်သောသူများအသီးသီးဖြစ်စေပါမည်အကြောင်းသခင်ယေရှုခရစ်တော်၏နာမတော်ကိုအမိပြု၍ဆုတောင်းပါ၏အာမင်တုတ်တန်ချက်အခန်းကြီး29အခန်းငယ်1မှ29အထက်ထက်ဆုံးမခြင်းကိုခံတော်လေမိမိလက်ပင်ကိုခိုင်မာစေတော်သူသည်ကိုးကွယ်ရမရရုတ်တရက်ပျက်စီးလိမ့်မည်ဖြောင့်မတ်သောသူတို့သည်အခွင့်ရသောအခါပြည်သူပြည်သားတို့သည်ဝမ်းမြောက်တတ်ကြ၏မတရားသောသူတို့သည်အုပ်ဆိုးသောအခါမူကားပြည်သူပြည်သားတို့သည်ဝမ်းနည်းတတ်ကြ၏ပညာတရားကိုနှစ်သက်သောသူသည်မိမိအဘကိုဝမ်းမြောက်စေ၏ပြည်တစားတို့နှင့်ပေါင်းဖော်သောသူမူကားအုပ်စာပြုံးတည်တတ်၏တရားသဖြင့်စီရင်သောရှင်ဘရင်သည်တိုင်းပြည်ကိုတည်စေတတ်၏တဇိုးစားသောရှင်ဘရင်မူကားတိုင်းပြည်ကိုမှောက်လံတတ်၏အိမ်နီးချင်းကိုချုံမော်သောသူသည်အိမ်နီးချင်းသွားရလမ်း၌ကွန်ရွက်ကိုဖြန့်ထား၏အတ္တမလူပြစ်မာရ၌ကြော့တွင်ထောင်လျက်ရှိ၏ဖြောင့်မတ်သောသူမူကားရှင်လန်းစွာတခြင်းဆိုတတ်၏ဖြောင့်မတ်သောသူသည်စင်ရဲသားအမှုကိုစင်ချင်တတ်၏မတရားသောသူမူကားထိုအမှုကိုပမာဏမပြုတတ်မထီမဲ့မြင်ပြုသောသူတို့သည်မြို့ကိုမီးရှို့တတ်၏ပညာရှိသောသူတို့မူကားဒေါသအမျက်ကိုလွှဲတတ်၏ပညာရှိသောသူသည်မိုက်သောသူနှင့်အမှုတွေ့လျင်စိတ်ဆိုးသည်ဖြစ်စေပြုံးရည်သည်ဖြစ်စေအာရစရာအကြောင်းမရှိလူအသက်ကိုတတ်တတ်သောသူတို့သည်စုံလင်သောသူကိုမုန်းတတ်ကြ၏ဖြောင့်မတ်သောသူတို့မူကားသူတပားအသက်ကိုစောင့်မတတ်ကြ၏မိုက်သောသူသည်မိမိကြံစီသမျှကိုဖော်ပြတတ်၏ပညာရှိသောသူမူကားအစင်မသိမီထိန်ဝှက်တတ်၏မင်းသည်မူတာစကားကိုနားထောင်လျင်ကြုံအပေါင်းတို့သည်လူဆိုးဖြစ်ကြလိမ့်မည်။စင်ရဲသောသူနှင့်ညှင်းဆဲသောသူတို့သည်တွေ့ကြုံကြပြီ။ထာဝရဖျားသည်ထိုနှစ်ဦးတို့အားအလင်းကိုပေးသနာတော်မူ၏။စင်ရဲသားတို့ကိုတရားသဖြင့်စီရင်သောရှင်ဘရင်ဤအာနာတော်သည်အစဉ်အမြဲတည်တတ်၏။ကြိမ်လုံးနှင့်ရိုက်ချင်းနှုတ်နှင့်ဆုံးမခြင်းအားဖြင့်ပညာတိုးပွားတတ်၏။တက်တိုင်းနေစေသောသူငယ်သည်အမိကိုအရှက်ခွဲတတ်၏မတရားသောသူတို့သည်များပြသောအခါလွန်ကျူးခြင်းအပြစ်တိုးပွားတတ်၏တို့ရာတွင်သူတို့ပျက်စီးခြင်းကိုဖြောင့်မတ်သောသူတို့သည်မြင်ရကြ၏တင်ဤသားကိုဆုံးမလောတို့ပြုလျင်သူသည်တင့်ကိုချမ်းသာပေမည်ထိုများမကစိတ်ရှင်လန်းစရာအခွင့်ကိုပေးမည်ရာရိတ်တော်မရှိလျက်လူတို့သည်အကျိုးနည်းဖြစ်ကြ၏တရားတော်ကိုစောင့်သောသူမူကားမင်္ဂလာရှိ၏စကားအားဖြင့်သာကြုံကိုဆုံးမ၍မနိုင်ရသူသည်နားလေတော်လဲနားမထောင်ဘဲနေလိမ့်မည်တတိမရှိဘဲစကားများသောသူရှိလျက်ထိုသူ၌မျော်လင့်စရာအခွင့်ရှိသည်ထက်မိုက်သောသူ၌တာ၍မျော်လင့်စရာအခွင့်ရှိ၏ကျွန်သည်ငယ်သောအရွယ်မှစ၍ပျော်ပါအောင်ကြွေးမွေးခြင်းကိုခံရလျက်နောက်ဆုံး၌သားအရာကိုရလိမ့်မည်စိတ်ဆိုးတတ်သောသူသည်ခိုက်ရန်မှုကိုနှိုးစော်တတ်၏ပြင်းထန်သောသူသည်လည်းအလွန်အကျူးများတတ်၏မိမိမာနသည်မိမိကိုနှိမ်ချလိမ့်မည်စိတ်နှိမ်ချသောသူမူကားဂုံအတရေကိုရလိမ့်မည်တခိုးကိုလက်ခံသောသူသည်မိမိအသက်ကိုမုန်းတတ်၏ကြင်ဆိုခြင်းကိုပြုတော်လဲအမှုကိုမဖော်မပြတတ်လူကိုကြောက်ရွံ့ခြင်းသဘောသည်ကြွ
จ้อควินကိုထောင်တက်ဤทาราพยาကိုโคลုံတော်သူမူကလုံจုံလိမ့်မည်မင်းပြုတော်เจซูကိုညာတော်သူတို့သည်စူးစား၍ရှာတက်ကြ၏တို့ရာတွင်ခတ်သိမ်းတော်သူတို့၏အမှုကိုทาราพยาစီရင်တော်မူ၏တရားတော်သူသည်မတရားတော်သူကို၎င်းမတရားတော်သူသည်တရားသဖြင့်ကျင့်တော်သူကို၎င်းဆက်ဆုပ်ရွှရှာတက်၏နောက်ကဘတော်ကိုဂျာနာခံယူပြီးဝิญဉ်ခွားများရရှိပါစေလို့ဆုတောင်းပေးလိုက်ပါတယ်။ဝရဖုံမှထုတ်ဝေသောခွားပေးဆောင်ငွေလေးများကိုအခမဲ့မှာယူဖတ်ရှုနိုင်ပါတယ်။မှာယူလိုပါက39 85 295 11တို့ဆက်သွယ်မှာယူနိုင်ပါတယ်။ရရှိတိုင်းပေါ်ဖျားသခင်ကောင်းချီးပေးပါစေ။